Kachin Pinene, Champine, Miaubanga, Sebe, Dokade, the Tangio, Dread, Ludajin Sanamu, Kuni, Sella, Bamboo Bebo, a Yapa Lumu, Pesi, Shisega, Jinja Jet Topian, down Sulai Bari, Arafi, the Dena, Matti, Minzinga, then Yatawarishin. I go the Bank Sale, Sangang got Nanny, Sigami go the Condongana, so I'm a cook, and go and see the Hansini was not Namgo Yuka, then not. ကစားကထောင်ကြီးကဒီနေ့ကစားကြမှာနိုင်ငံကြီးဥလွယ်မြင့်ပါတယ်ကချင်ဒေတာမှာစစ်ပွဲတွေဖြစ်ပွားခဲ့တာဒီကနေ့ဆိုရင်၄နှစ်ပြည့်နောက်ပြီဖြစ်ပါတယ်စစ်ပွဲတွေရက်စဲဖို့အခြေအနေကတော့ဝေးကွာနေဆဲပဲဖြစ်ပါတယ်ရှင်2049ခုနှစ်ဂျွန်လကနေစတင်ပြီးတော့ကချင်ဒေတာမှာရှိတဲ့စစ်ဘေးဒုက္ခသည်တွေကိုနိုင်ငံတကာရဲ့ကူညီထောက်ပံ့မှုတွေကထပ်ဝဲလျှော့ချတော့မှာဖြစ်တာမို့ကချင်
thanks for all of your support, concern and care for the IDPs living in the Kachin region.ဒီကနေ့ကတော့အဓိကကျွန်တော်တို့ရည်ရွယ်တာကတော့ဒီပြည်ပဆိုင်ရာအစိုးရတွေအလူရှင်အဖွဲ့အစည်းတွေကုလသမဂ္ဂနဲ့ပြည်ပဆိုင်ရာအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကိုကျွန်တော်တို့ကချင်ဒေသအပါအဝင်မြန်မာနိုင်ငံလုံးမှာပြည်တွင်းနေရစွန့်ခွာဒုက္ခသည်တွေအတွက်ကူညီထောက်ပံ့နေတဲ့အကူအညီအထောက်ပံ့တွေကိုရှော့ချမပစ်လိုက်ဖို့နဲ့ပေါ့နော်သူတို့ရဲ့အခုထိမပြည့်မီသေးတဲ့အခြေခံစားဝတ်နေရေးလိုအပ်ချက်တွေကိုပုံမိုပြီးတော့ကိုကြီးစောင့်ရှောက်ပေးဖို့အတွက်ကျမတို့ပြောရမယ်ဆိုရင်တော့ donors တွေနဲ့ diplomats တွေကိုအဓိကချပြီးတော့ဟိုရည်ရွယ်ပြီးပြုလုပ်တဲ့ပွဲဖြစ်ပါတယ်ရှင့်။အဲနုကူပုံကြီးခုနအဲအဲ NGO ပုံပုံကြီးအန်တီဖက်လမ်းကိုကြမ်းအထည်တဲ့ကိုအဲဝန်ခဲခွေပြတာကိုအန်တီတဲ့ခုတလူတူကိုတလအတွက်6000ပေးထားလဲကျမတို့မပေးနိုင်တဲ့အပိုင်းလေးတွေရှိနေတယ်။နောက်ပြီးမှကျမတို့ဒီစံစီစားပဲဆိုပြီး basic အခြေခံအစားတောက်ကိုပေးတာရှိတယ်။အဲ့တော့ဆိုလူတယောက်ကတဦးမှာဆိုရင်တလောက်မှာတော့ 12,000 ကျော်ပဲကျတယ်။ဒါပေမဲ့ဒီလာမဲ့ဂျွန်လနောက်ပိုင်းကနေဆိုင်မှာကျမတို့ကဒီပဲနဲ့စားတော့မပေးနိုင်တော့ဘူးပေါ့။ဆန်နဲ့စီပဲပေးနိုင်မယ်ဆိုတော့ဒီအပိုင်းလေးဖြစ်သွားတယ်ပေါ့လေနော်။ဒုက္ခတွေမှာကအဲကြံတဲ့အဟိုင်လည်းအခုညင်ကလည်းလျှော့သွားတယ်။အချိန်ကြီးကတော့အခုအစားတောက်အတွက်တောင်းမှာအခြေခံအစားတောက်တွေအခက်အခဲရှိနေတယ်။နောက်ပြီး၄နှစ်ဖြစ်ပြီဆိုတော့ဒါနေထိုင်ဖို့အိမ်ယာတွေကိုလည်းလုံးဝပြည့်စည်တာပြည့်စည်ပြန်စင်ရမယ်အပိုင်းပေါ့။နောက်ပညာရေးအပိုင်းဆိုရင်လည်းကလေးတွေမှာအခက်အခဲရှိပါတယ်။အခုကြောင်းဖွင့်နေပြီခဏပြောလို့လေပြင်းတက်ခတ်တော့နေဖို့ထိုင်ဖို့အခက်အခဲဖြစ်တယ်။နောက်ပြီးတော့ဒီစာတင်ကြဖို့ကိစ္စမှာလည်းတချို့ကလေးတွေဆိုတော့ကိုယ့်ရဲ့အသက်အရွယ်နဲ့ဒီစစ်ကြောင့်မို့လို့ပေါ့နော်ဘာဖြစ်လို့လွန်ခဲ့2017ကနေအခု2025 4 နှစ်ဆိုရမှာပထမ1 နှစ်လောက်မှာတို့ကအကြောင်းကိုကောင်းကောင်းမသက်နိုင်ခဲ့ဘူးလောလောဆယ်အနေနဲ့မြန်မာနိုင်ငံကနေနိုင်ငံတော်အစိုးရကနေပြီးတော့မှဒီဒုက္ခတွေတွေ့ကူညီရဲဆိုပြီးမြန်မာနိုင်ငံရဲ့ဘတ်ဂျက်ထဲကကြခံချင်းကတော့တပြားမှမရှိသေးဘူးရှင်ဒါပေမဲ့လောလောဆယ်အနေနဲ့ကူညီနေတဲ့အများစုကတော့နိုင်ငံတကာအစိုးရများရဲ့ကူညီမှုဖြစ်ပါတယ်ဥပမာဆိုရင်မနှစ်တုန်းကဆိုရင်တော့ UK government ကနေပြီးတော့မှ UK အစိုးရကနေပြီးတော့မှဒီဆန်နဲ့စားတောက်ကုန်အတွက်အများကြီးကူညီခဲ့တာရှိပါတယ်။ပြီးလို့ရှိရင်တော့ Australia ပြီးလို့ရှိရင် EU တို့အနေနဲ့လည်းပါဝင်လာကူညီတာရှိပါတယ်။ပြီးလို့ရှိရင်တော့ဒီအဲ United Nations ပေါ့ကုလသမဂ္ဂအဖွဲ့အစည်းများကူညီတာဖြစ်ပါတယ်ရှင့်။ကျွန်တော်ကတော့ဒီအနေအချင်းကိုတော့ဒီနိုင်ငံတကာ NGO များအနေကူညီကြတာဖြစ်ပါတယ်။ပြည်တွင်းမြန်မာနိုင်ငံကကူညီတာကတော့ဒီ2012ကလောက်တစ်ခေါက်မှမြန်မာနိုင်ငံအတွင်းမှာနောက်ထပ်ကူညီတာမျိုးမရှိတော့ဘူးရှင့်။ဆိုအကုန်လုံးခြေကုန်လက်ပန်းကျတဲ့အခြေအနေကိုရောက်နေပါပြီရှင့်။ဒီနေ့မှာဆိုရင်တော့ကချင်ဒေသမှာရှိတဲ့စစ်ဘေးဒုက္ခသည်တွေရဲ့ဘဝကိုထင်ဟပ်စေမဲ့တရုတ်ဖော်မှုတွေမှတ်တမ်းချက်ပုံတွေနဲ့ပကြီကားတွေကိုပြသထားပါတယ်။လင်းနှစ်ပြည့်ကချင်ဒေသတကြောပြန်စစ်ပွဲအခမ်းအနားကိုတော့ဇွန်လ6ရက်နေ့မှာဘွန်စိမန်ဘောလုံးအားကစားကွင်းမှာပထမကြိမ်ပြုလုပ်ခဲ့ပြီးဒီကနေ့အခမ်းအနားကတော့ဒုတိယကြိမ်ပြုလုပ်တာပဲဖြစ်ပါတယ်ရှင်။